မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေ။ကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာအေးချမ်းပျော်ရွှင်ကြပါစေနော်။ DC Union DCU Channel မှာပြန်လည်ကြိုဆိုလိုက်ပါရနော်။မောင်လေးစာရေးဆရာထအောင်ပမောရေးတဲ့ဒေါ်ဆရာဝန်ဆောင်ထဲကပိုးဖက်လန်းဆိုတဲ့ဝတ္ထုလေးတစ်ပုဒ်ကိုဖတ်ပြပေးမယ်နော်။မိချောလင်းလိုခြင်းလာပြီ။မိချောလင်းလိုခြင်းနေလာပြီ။ရွာမားကအများတကာ20ဝန်းကျင်မှာလင်းနဲ့တားနဲ့တင်းနောက်တင်းနဲ့ဖြစ်နေကြပြီ။မိချောမှာအစိပ်ပင်ကြောစပြုတ်တည်တိုင်လင်းမရနိုင်သည်။သူခမရခန္ဓာကိုယ်အကွေ့အဝိုက်ကောက်ချောင်းတို့ကအကောက်ဒီဂရီနေရသည့်အထက်နှာခေါင်းကလည်းပြားနေပြန်းသည့်အပြင်မျက်နှာတစ်ပြင်လုံးမှာလည်းမှဲ့ကြောက်တွေပြည့်ကအစင်တန်သောကြောင့်ပင်ဖြစ်ပုံရပါ၏။မိမိဘဝကံအကျိုးပေးကိုမိချော့ဝမ်းနဲ့လာသည်နေဆတူဝမနာလိုစိတ်နဲ့ပြေကတာနေနေရသည်ရွာရင်လူမှုရေးရာတာရေးနာရေးကိစ္စများအတွက်ဖွဲ့စည်းထားသောအသင်းဝင်အပြူတရားအဖြစ်သူတကားတို့မင်္ဂလာဆောင်ကြလို့မင်္ဂလာအခမ်းအနားဝေယဝိဆရီအတွက်အကူအညီလိုက်ရသည့်အခါတိုင်းထိုသည့်မနာလိုစိတ်ကအထုတလဲထကြွ၏မယားမမက်တားမမက်ပေါ့မိလင်းတရားကိုအပန်ရပြီဖြစ်သောဆက်ဆက်ယူအောင်ပြင်ဆင်လှပနေသည့်သူတို့သမီးကိုမနာလိုရသည့်အထက်လူပြူတင်းကကာလာသားတို့ဟန်ရေးပြဖို့ဒိုးလှတော့မှမြင်ပအောင်ဟုဆိုပြီးသည့်အလားအပြိုင်ဆိုင်ဝဆချဲလဲထားသည့်တငယ်ချင်းမတို့ကိုလည်းဝမ်းထဲကတရီးရီနေအောင်မစ္စရိယပွားများရပါ၏နဂိုရှိလေးတိုင်းနဂိုင်းထွက်ကျင်တိုင်းထွက်နေကြသည့်တငယ်ချင်းမတို့ကိုလူပြိုကာလာသားတို့ဟာရီမောကစနောက်ကနဲ့စောင့်ထေပိုးပန်ကြသည်ပဲအဲ့ဒီဟာမာများကသဘောရီအကြကြီးကြကတခိခိရီတံကိုကြားရတိုင်းမိချောနာမှာခါလွန်လာပါသည်သူ့တော့ထိုလူပြိုတို့ဟာရှိသည်ဟုပင်မထင်ကြအိမ်ပြန်ရောက်တိုင်းလူမသိအောင်ကြိတ်ရမျက်ရည်ကြားရပေါင်းလဲများခဲ့လာပါပြီထိုနီးတူကိုမတက်ခင်ကမိချောမှာလင်ဝေးလို့ရီးစားပင်မရနိုင်ခဲ့အတုမြင်ကအသက်တင်ခဲ့ပုံမှာဒီသူဖြစ်ပါသည်တစ်နှစ်တွင်မျိုးတို့အရောက်ပေါက်ရှိသောဆွေမျိုးတို့အဆက်အသွယ်နှင့်မိချောမျိုးတက်ကအိမ်ပေါ်လုခဲ့သည်မျိုးတို့ရောက်၍များမကြမိပါပင်မိချောသည်မိမိတို့ရွာသူများနှင့်ကွာခြားလာသောမျိုးသူတို့ကိုတတိပြုမိခဲ့သည်မြင်ကစားတွင်အံ့ဩမိပါသည်သူတို့အစားလဲရှက်ကြောက်မိပါသေး၏မြို့သူများသည့်လမ်းလျှောက်တီးခါအစာပြည့်ရဲ့ကလေးနှင့်မဖွင့်ဖြိုးလာသောခါအလှကိုနဂိုရှိသည့်ထက်ပေါ်လွင်အောင်လှုပ်လီလှုပ်လဲတမင်ပြုတ်ချောင်းကိုယောက်ျားတို့တီးကောင်းမှသိမိဖြစ်တော်လဲမိမချင်းကကောင်းစွာရိမ့်မိ၏ဈေးသွားရင်လမ်းမှမြင်ရသောထိုမြို့သူတို့ကိုဖိုတတဝါတို့ငေးမော်ကြသည်ကိုလဲမိချော့တတိပြုမိ၏哦哦သူကဒီလိုလားမျက်နာမှာငကိုအလောက်မဟုတ်သည့်တိုင်မိကက်ခပ်ပါပါတွင်နှာခမ်းကလေးဆိုရုံအယောင်တင်ကတင့်တော်သောသပင်ပုံနှင်းဆိုလင်အတော်ကြီးပင်ပုံထွက်လာနိုင်ကြောင်းဝတ်တက်စားတတ်ပါကယောက်ျားဆိုသောငါးကြီးများအတွက်ငမားချိတ်ကောင်းကောင်းဖြစ်နိုင်ကြောင်းတို့ကိုမိချောသိခဲ့လေပြီရှမ်းတက်သည်။အိမ်ပေါ်လာခါကိုမစားရမတော့ရဲ့ကြိတ်၍စုကမရင်မရိုင်းလာတော့ဝေစားနှစ်စုံကန့်ဝဲ၏။ရိုင်းလို့လေလူကြီးများမျက်စီနောက်မီရင်လုံးပြန်လင်းလေကာလာသားများမျက်စီရှက်ကကိုကိုတတိပြုမိသည်မဟုတ်။လမ်းလျှောက်လင်းတမင်ပင်ဖိလင်းကရှောက်ဆန့်ကြည့်၏။လူအလေး၌အိရှိကိုလုံးပေါ်မှန်ရှိတွင်လမ်းလျှောက်ကြည့်ရင်မှန်ထဲတွင်ပေါ်လာသောမိမိခန္ဓာကိုယ်အနောက်ပိုင်းကိုလေပြန်လှည့်ကြည့်ကမိမိကိုယ်ကိုစစ်ဆေးရ၏။စေးသွားရင်တွေ့ရသည့်မြို့သူတို့တွင်မြည်သည့်အသားရောင်နှင့်မြည်သည့်နှာခမ်းနီရောင်လိုက်ဖက်ပုံကိုစူးစားပန်းစားမှတ်သားကမိမိနှင့်လိုက်ဖက်မိအယောင်ကိုရွေးချယ်၏မျက်နှာပြင်ပေါ်ကမှဲ့ချောင်များကိုဖောင်းအုပ်ရန်ဈေးမကြီးလာသောခပ်ပေါ်ပေါ်မိတ်ကပ်ကိုအသုံးပြုရ၏တသက်လုံးမျိုးသိပ်ကျိတ်မိတ်ခဲ့ရသောဝမ်းနည်းစိတ်သည်စိတ်အင်အားကြီးအဖြစ်ကူးပြောင်းကအောင်မြင်စေချောင်အာသည်လောင်းသည့်ဖြည့်၍မကြမတင်မှာပင်မိချောတယောက်တသွေးတမွေဖြစ်လာလေတော့သည်မိချော၏ပြောင်းလဲမှုမှာ
အင်ကြီးရှင်လူကြီးမိမများအတွက်တော့စမ်းကြယ်လာတယ်မဟုတ်မင်းကလေးပဲလှကျင်ရှာပေးမပေါ့မြို့ရောက်မှတော့မြို့သူပုံပေါက်ရမယ်မပေါ့အဓိကကအိမ်ပေါ်အလုတ်ကြီးပုံပြီးပစ္စည်းအပြောက်ရှာမရှိပဲငွေရေးကြေးစိတ်ချနေရတဲ့၍မိချောပေါ်ပြောစရာမရှိဘူးပေါ့စမ်းကြယ်ရတယ်မှာအင်ကြီးရှင်ဤတားဖြစ်သူကိုလွင်ထွန်းအတွက်ဖြစ်သည် ထိုအဖြစ်ပြက်သည့်ဖြစ်နေကြတဲ့အကြောင်းခွင့်တင်သည့်ညမောင်နှင့်အစာပြုခဲ့သည်မိချောကသူ့ကိုကိုထွန်းဟုခေါ်သည်သူကမိချောဟုပဲခေါ်သည်ကိုကိုထွန်းကိုကိုထွန်းလို့မိချောပြင်သွားရအောင်နော်ဟုမိချောကပြောတော့ကိုလွင်ထွန်းသည့်အိမ်ကြီးနောက်ဖေးဘက်တွင်ရှိသောမိချောဤအိတ်ခန်းချင်းထဲကဂရင်ထွက်တွင်လဲလျောင်းရင်း ကွာဟုပြည့်ပြည့်ပြောခဲ့သည်မိချောမှမူအချစ်စိတ်လူကယူလေပြီလက်ထက်ယူဖို့ပူစားတိုင်းကိုလွင်ထွန်းသည်ရံမန်ရံကအင်းမှာဖြေး၍ရံမန်ရံကဖြေးဖြေးပို့ပြောသည့်ခါပြောသည်ယူအားတော်တော်သူမိချောသည်လင်ရတော့မီကိုစိတ်ကူးရင်ကပီတိဖြစ်မိတော်လဲသူ့ပီတိမှမူပူပန်မှုမကင်းငယ် သူနှင့်ပြန်ပူဇာသူအားပူဇာလိုက်အချိန်ဆွဲသူအားဆွဲလိုက်နှင့်သူတို့တိတ်တဆိတ်ညားနေသည်မှာလာပေါင်းများစွာကြားပြီးသည့်နောက်တွင်မိချောဤပူပန်မှုသည်အကောင့်ထဲပေါ်လာခဲ့၏ကိုလွင်ထွန်းသည်မိချောကိုကြိုတင်အတိပေးခြင်းမရှိဘဲမျက်နာလဲအနှဲငယ်မှာမပြတ်ရွံ့မဲဂုံရီတူသောမြို့သူကိုလက်ထက်ကအိမ်ပေါ်သို့ခေါ်တင်ခဲ့၏ထို့မှနောက်မိချောကိုပြောဆိုဆက်ဆံပုံမှာ သူနှင့်ဘာဆိုဘာမှမပတ်သက်ခဲ့ဘူးသောတစိမ့်ပြင်းပြင်းတပွဲပင်ဖြစ်၏မိချောကိုတတက်လုံးဖီးစီးနှိပ်စက်ခဲ့သောမနာလိုစိတ်သည်အတန်ကြာအောင်ငြင်းဝင့်နေခဲ့ရမှမှယခုတခါပေါ်ပြောင်းရပြန်သောထိုစိတ်ရင်းသည်တကူးလုံးလောင်ကျွမ်းတော့မတက်ပူပေါင်းလွန်းလာသည်ဝမ်းနဲ့ဝမ်းနဲ့လာသည်တည့်ပြင်းမိချောဘာတတ်နိုင်မည်နည်းဘယ်သူကိုမှလည်းမပြောရဲ တယောက်တည်းပင်ကြိတ်ကကြိတ်ကခန်းစားရ၏လက်ထပ်ပါမိဟုလီးစဲကကာမကိုရယူခြင်းအဆရှိသောပုတ်ထိပုတ်မတို့မှနှစ်တန်းပင်မအောင်သောတောသူမိချောနှင့်ကမ္ဘာချောင်းမင်ဝေးလာကြသည်တကားညစဉ်ညရိုင်းသူနှင့်ချီလူခဲ့သောထိုယောက်ျားနှင့်နေ့စဉ်နေ့တိုင်းသူတို့လင်မယားကိုမြင်ရတိုင်းမှပူလောင်လှသည့်ဖြစ်၍မခံနိုင်သည့်အဆုံးမိချောထွက်ပြေးရတော်သည် အိမ်ပေါ်အလုံးမှထွက်ကရွာသူပင်ပြန်လာခဲ့၏ရွာပြန်ရောက်သောမိချောသည်ရခင်ခမိချောမဟုတ်တော့မိမိကိုယ်ကိုပြုပြင်တက်သည့်အပြင်မိမိမှာရှိသမျှကြွရွာအောင်ဖော်ပြတတ်သည့်အတွက်ဖိုတတဝါတို့ကိုချိတ်ငင်နိုင်စွမ်းသောမိချောဖြစ်ခဲ့လေပြီရွာသူတို့အကြားတွင်စကတင်းဆိုးကြရသောမိချောဖြစ်ခဲ့သည်တငယ်ချင်းမတို့မိခဲ့သူကဲ့ရဲ့ဈေးကားမှု ရွာကန်ကာလာသားတို့ကမိချောကိုကြည့်ကသာမေထုံငယ်မိဝဲကြ၏သူနှင့်ရွာပြန်ရောက်ပြီးမြားစွာမကြလာတော့အချိန်အတွင်းမိချောရီးစရာခဲ့သည်ချစ်သူတို့တပါးဝတိတ်တခုတွေ့ကြရင်ကိုလင်ထွန်းပေးခဲ့သောအတွေ့အကြုံဖြင့်မဆန်းတော့သောထိုကိစ္စကိုမိချောလိုက်လျောခဲ့သည်နှကိုရှိလာသည်မဟုတ်ပဲ နဂိုင်းကလေးများသာရှိရှာသောမိချောကိုထိုဤစားတနာသည်သူ့ဆန္ဒပြည့်သည့်အခါတွင်စွန့်ပစ်ခဲ့၏ထိုးနောင်နောက်တရနှင့်မိချောသည်ရွာသူအပြိုတို့အကြားမင်းငော့စရာဖြစ်ဟတ်သလောက်ရွာသားလူပြိုတို့အတွက်မူအချင်းချင်းလက်တို့၏တပြုံးပြုံးဖြစ်ကြရသောဘဝသို့ရောက်လာလေ၏ကောက်ပဲတိနံတို့အောင်မြင်၍ ငွေရှင်ချသည့်တနှစ်တွင်ရွာကဖုန်ကြီးကြောင်း၌အလူပွဲကျင်းမာကြသည်ထိုအလူမတိုင်မီကလေးတွင်ဤသို့သောဇလန်းမျိုး၌ပါဝင်နေကြဖြစ်သောအချင်းရာကိုမိချောကြုံရသောအကြောင်းဤချင်းရာမှာကိုဝင်ဖြစ်၏မိချောတယောက်ကန်ဆိုးလိုက်ပုံများဒီတစ်ခေါက်သူ့လူကရွာကန်လူမျိုးမဟုတ် နယ်လက်ကပြန်ကြစည်းဝါရှာသောတနေ့တကြေးသားဖြစ်သည်မိသည့်အယက်သားဆိုသည်မှလည်း
ူပြောသမျှတိရကျင်းတာဖြစ်တော့ကြောင့်အတက်အဟုတ်မှန်သည်ဟုဆိုခြင်းမဆိုနိုင်မီကိုဝင်ရှိကြောင့်အတိပေးမိသည်နှင့်ထိုတရသားသည်ရွာမှထွက်ပြေးလေ၏များမကြမီအလူပွဲကျင်းမလေရာမိချောတို့အပြိုတသိမ့်အလူတွင်ထမင်းပွဲလိုက်ဟင်းပွဲလိုက်ကအလူကူးကြသည်မိချောကိုအခါတိုင်းထက်ချေမုန်းကအမွေးနှံ့သားတို့ထုံချိုင်းရဲ့အလွန်မျိုးဆန်သောအဝိစားတို့ဖြင့်တွေ့ချရသည်ဒီအလူတွင်မိချောတယောက်အာကုံတုံးရင်မိမိကိုယ်ကိုအစွန်ထုတ်ရတော်မူဖုံးမရဖိမရမဖြစ်ခင်အဖေပေါ်မှဖြစ်မည်အလူပွဲလူအုပ်ကြားထဲတွင်ဒီဝိုင်းမှသည်ဟိုဝိုင်းဟိုဝိုင်းမှသည်ဒီဝိုင်းတို့ဒေါင်းမကလေးတပွဲနှွဲကြီးခါကြီးနှင့်ကူးကလှန့်ကဟင်းပွဲလာရင်ကျွယောက်သောဧည့်သည်တို့ကိုကျူးဆူနေရချပေးအပြို့ဖို့တငယ်ချင်းတို့စောင့်ထိတ်သည်ကိုမကြားကျင်အောင်ပြုရင်မိချောသည်သူ့မျောလင်းချက်ကိုရှာဖွေ၏ဧည့်သည်တွင်အလူရှင်တွင်အလူကူသူတွေနှင့်ရှုပ်ထွေးနေသည်လူတန်သူတန်တွေနှင့်အလူမန်းတိတ်ခလလန်းအငိမ့်စင်စီကဆိုင်းတန်ဘုံတန်တို့ရောရှက်ကဆူညံနေသည်ဒီကြားထဲတွင်အချိုဝဲကင်ထားသောမိချောကိုအတော်ကြီးတယောက်ကဟဲ့អော်ပြောလိုက်တန်ကြားလိုက်ရသည်ဟဲ့ဟဲ့မိချောဒီလာအောင်ဥပစင်းတို့ဝိုင်းမှာအချိုဝဲကုန်နေပြီလေဟုတ်ကဲ့ဟုတ်ကဲ့ជីကြီးဟုပြန်ပြောရင်မိချောသည်လူအုပ်ကြားထဲကထွက်၍တန်ငါစင်အစွန်ကဥပစင်းတို့ဝိုင်းစီလှန့်ခဲ့၏ဟိုဒီဒီအကြည့်ကစားရင်ထိုးစီတို့ရရင်ခြေလန်းငါလန်းခန့်အလိုရင်ဝိုင်းထိတ်ကပစင်းပြူသည်မျက်လွာချရာကခေါင်းအမော့မိချောကတစ်ဖက်သို့ငေးရာကအလှဲ့လိုက်တွင်အချီချင်းတိုက်မိကြ၏ထိုအနှဲငယ်သောစက္ကန့်ကလေးတွင်မိချောသည်အလိုအလျောက်ပင်မျက်လုံးတို့ကိုမှေးဆင်းကနှက်ခမ်းကိုစူးမြောင်ပြုံးမြောင်ပြုတ်၏ဝိုင်းစီရဖို့ရှောက်ရန်ကြံရှိသောငါးလမ်းမြသောခြေလန်းတို့တွင်တင်ကိုနှွဲကနှွဲကရှောက်၏ထိုးနောက်အချိုဝဲချရာတွင်မိချောသည်ထိုဥပစင်းအနီးသို့လိုတီထက်မဆိုးသလောက်တိုးကပ်ကမုတ်ပကန်းတို့ကိုချ၏သူကအမွှေးနှံ့သည့်ဥပစင်းနှောင်းဝကိုတိုးဝေကြ၏ထိုးနောက်ထိုဝိုင်းစီကအထွက်တွင်လေပြန်လှဲ့ကမျက်စောင်းချီလိုက်ရာဥပစင်းနှင့်နောက်တစ်ချိန်အကြည့်ချင်းဆိုင်မိပြန်လေ၏ဥပစင်းဘွဲတော်ကဥတုမနာဖြစ်သည်ဆင်းဆင်းမိချောသည်ကြောင်းကြီးဖြစ်မှာတော့မဖြစ်လိုပါတို့ရရင်သူ့ငမြားချိတ်ကိုအခြားသောငါးမြကမှတ်ကြလေတော့ဒီငါးကိုသာမိအောင်ဖမ်းရတော့မည်ပို၍တေချောင်းထိုးဝိုင်းစီတို့အเจ้าမရှိအเจ้าရှာကနောက်တစ်ချိန်ထတ်သွားပြီဥတုမနာအနာကတ်ကပြည့်စုံပါရဲ့လားဖျာဘာများလိုပါသေးတယ်ဖျာလိုရာကိုမိန်ကြတော်မူပါဖျာဟုတမင်ပြုပြင်ထားသောအတန်ဖြင့်ရှောက်ထားလိုက်သည်ထိုအလူတွင်ဥတုမနသည်ကြောင်းတိုင်ကို꿰ကသူ့ခိုး၍ကြည့်နေခဲ့သည်ကိုမိချောတစ်ချိန်မကတတိပြုမိခဲ့သည်ဥတုမနသည်မနစ်ကမှတိမ်ဆင်းခဲ့သောတသက်စာယဟန်ဖြစ်သည်ခုနှစ်နှစ်သားအရွယ်ရေကတင်ကန်းစီးခဲ့ရာရှိခုနှစ်တွင်ယဟန်တဝါရ၍တက်တော်22နှစ်အတွင်ဖြစ်သောကြောင့်သာသနာတော်တွင်14နှစ်တိုင်တိုင်ရှိခဲ့လေပြီပရိယတ်တိအရာတွင်အကြီးတန်းကိုအောင်မြင်ပြီး၍ဓမ္မစရိယဖြစ်တော်မူမည်စာတင်သားဖြစ်သည်စာပေနှစ်တောင်မှွင့်လျော၏နေခဲ့သောဥပစင်းသည်နုနယ်ကြည်လင်သောဥပရိယုတ်ရှိ၏လူကြားသူကြားရရောနှောမရှိပဲစီအရောဖျားဤဆုံးမမှုအောင်ပြက်ဝို့ယူသည်နေထိုင်ခဲ့သူဖြစ်၏မိမတို့အကြောင်းကိုဖုံးကြီးစားတဲ့ပါတိထက်ဘာတကူမှပို့လို့မသိရှာသည့်ဥပစင်းငယ်သည်မိချောဤချိတ်တွင်တန်လန်ကြီးပင်မိလေ၏ရီးစားလည်းမကြရိုးရိုးခင်ယုံလည်းမကားတော့အနေထားတွင်မိချောသည်သူ့ချိတ်မှမိသည့်ငါးကိုမလွတ်စေဖို့အပြင်းထန်ကြိုးစား၏မကြာခဏเจ้าတို့တွားရေဖွဲ့ဖွဲ့ရရလှူရန်ဤအိမ်မှာလူကြီးများမရှိသည့်အချိန်ကိုရွေးရအလဲခေါ်ဤစာရီချက်ရတာမပြင်းမှုလားဖေဟာဥပစင်းတို့လို
ညံကောင်းပုံနဲ့လူလို့ရရင်လေဥစင်းကလေလူတွေအလုံးရဲ့ထိတ်တန်းကိုရောက်နေမှာနော်ဟုအဆုံးတန်နော့ကိုကယုဏတန်ကလေးဆွက်ကရှောက်ဤနှစ်ဦးရဲ့ရှိသည့်အချိန်မျိုးဆိုရင်ကိုဟန်အားဖြစ်ကဥပစင်စိတ်ကိုအားပေးကတိမ့်သွင်းလေဥပစင်မဟုတ်ပဲအရက်ထဲကကာလာသားဆိုရင်ဒီနှစ်ညနှစ်ပင်အကြံအောင်လောက်တော်လဲရင်မပင်မတမ်းမှုသည့်ဥပစင်မှာစိတ်မှသာမယုံမယွဖြစ်လျက်အဆင့်တက်ခြင်းမရှိခဲ့သို့တော်လဲမိချောဤစနက်နှင့်ဥတုမနသည်တနေ့ထက်တနေ့သာသနာကိုညှင်းငွေခဲ့လေပြီဓမ္မစရိယာဖြေဖို့ကြက်မှတ်ရသည်စာရုသည်လဲအနက်မထင်အသက်မဝင်ကြလေပြီမအောင်နိုင်တော့သည့်တနေ့တွင်ဥပစင်ဥတုမနသည်ဆရာတော်ကြီးထံချင်းကပ်ကလူထွက်ပါမည့်အကြောင်းကိုရှောက်ထား၏ညံကောင်းသည့်တပည့်ကိုနှမျောလာတော့ဆရာတော်သည်လူမထွက်ဖို့တရားပြကဆုံးမတားမြစ်၏တာသနာဝင်ကိုထမ်းဆောင်ပြီးတာသနာမျိုးစစ်အဖြစ်ခုနှစ်နှစ်သားတည်းကနေပြုစုပြို့ထောင်ခဲ့ရတော့တပည့်မဟုတ်ပါလားသူမနာမင်းလူထွက်ချင်းစိတ်ပေါ်ရာကိုကမကောင်းဘူးအဲ့ဒါအမြင့်ကနေအနှိမ့်ကိုခုံချခြင်းနေတာဒါကံနေနေတဲ့လက္ခဏာပဲလူထွက်ရင်တော့မင်းဒုက္ခရောက်လိမ့်မယ်စဉ်းစားပါအောင်ကွယ်ဟုမိန်တော်မူလေသည်မိချောမှမူအလင်းလိုနေလာပြီနောက်ထပ်လအနေငယ်ဆိုရင်သူမရှုနိုင်မကယ်နိုင်ဖြစ်ရတော့မည်ဖြတ်ချဖို့ကိုတော့ကြောက်လာပါသည်အသက်ကိုရင်းရအကြောင်းကိုကြားဘူးနာဝနဲ့သိရှိထား၏ဒီအပြင်ဝန်းနေကကလေးကိုလည်းတန်ရုံးစင်တွေ့နေပြီဘလို့ရုပ်ကလေးများဖြစ်လာမှာပါလေ။တာကလေးများလား။သမီးကလေးများလား။အိုး။ဥပစင်ရဲ့။တပည့်တော်အမကိုကဲပါအောင်။ကဲတော့ပြီးပါအောင်။စင်စစ်ဥတုမနာတွေ့ဝေနေသည်ကိုမိချောရိမ့်မိ၏။ပါတော့ပါနေပြီးဆွဲလိုက်ရင်ကိုဘက်တို့ရုံရုံရောက်တော်မည်။သူနဲ့အခွင့်တာသောတရက်တွင်မိချောသည်ဥတုမနာမစတင်နိုင်ဖြစ်နေသောကိစ္စကိုသူကပင်ဥစွာစတင်လေတော့ဤထိုကိစ္စပြီးသည့်နောက်တော့လူထွက်ပြီးသူ့ကိုလက်ထပ်ဖို့ပြောရခြင်းသည်ခက်ခဲသည့်ကိစ္စမဟုတ်တော့ဥတုမနသည်မိချောကိုဘလို့နှီးနဲ့မြမခွဲနိုင်အောင်တတန်းလန်းလန်းဆွဲမဲ့ခဲ့မိကြည်ပြီးမိချောဆွဲနှစ်သည့်နွန်တွင်ဥတုမနလူကြည်ပြီးမူးကိုမြစ်ထင်းကြည်ပြီးသည်ဥတုမနာလူမထွက်လို့မရတော့ဘူးလူထွက်ရတော့မည်စင်စစ်သူသည်တန်ခါပင်မဟုတ်တော့တင်ငန်းယုံထားသောလူသားဖြစ်ခဲ့လေပြီတိမ်စင်းသည့်အာနိတင်လဲကွဲခဲ့ပြီတီလာသည်ဖျားခွင့်မလွတ်တော့အဆင့်ရအောင်ကျိုးပေါက်ခဲ့ပြီမြတ်စွာဘုရား၏အရေတော်ဝါရှူအောင်တင်ငန်းသည်သူနှင့်မထိုက်တန်တော့ပြီဥပစင်လူထွက်၏မိခင်သည်မနစ်ကမှပီတိတဝေဝေနှင့်ရံခံပြေးကြရသည့်ဓမ္မစရိယအလောင်းလျာတားတော်မှာမပျော်လို့လူထွက်ကအိမ်ရောက်လာပါသည်ဆိုသည်ကိုပင်နှမျောမဆုံးနိုင်ရှိနေရစေအခုပဲလူထွက်ယုံရှိသည်မိမပေးစားပါဆိုလေတော့ယူကျုံးမရဖြစ်သည့်အပေါ်စင်ကဲကပြင်းထန်စွာသောသောပုံထလေတော့ဤဒီအပြင်ယူမည်မိမသည်မိသူဖြစ်သည်ကိုတရားတည်တွင်မိခင်ကြီးဒေါသသည်အဆုံးစွန်သို့တက်လေတော့ဤပြော၏လဲငို၏ဆူ၏လဲငို၏မြင်နှဘေးတွင်တီရှိသောငိမ့်ချံလှသည့်ရွာကလေးတွင်ထိုတညာ၌ထိုအဖြစ်သည်ဖြစ်ပွားခဲ့၏ရွာအစွန်တွင်တီရှိသောဥပစင်လူထွေမိဘများနေအိမ်စီကနေကြာကြာရသောစူတန်ငိုတန်တို့တွင်အရက်ပြက်မှဆိုတာလဲပါဤဖာတာတာဆိုတာမျိုးလည်းပါဤဘယ်တော့မှမပေးစားဘူးဟုလဲမတဲမကွက်ချားကြရဤရှိုက်ကြီးတငယ်ငိုတန်များကိုလည်းချားကြရလေဤသူနှင့်တကောင်ချင်းလူနီးနီးတွင်ထိုအရာအားလုံးတိတ်ဆိတ်ငြိမ်သက်ကတရွာလုံးအိမ်မောချခဲ့ကြသည်အိမ်မပြောနိုင်ပဲခေါင်းအုံးပေါ်မျက်နှာအက်ကတိတ်တဆိတ်ရှိုက်ငင်တန်မစဲနိုင်သောတောကားဖြင့်တချို့ချို့လှုပ်ရှားတန်တို့ကိုမူအများသူငါမကြားရနိုင်ကြတကားနက်နက်မိုးလင်းသောအခါ
Shuale Pongji Jangwe Adrinshi Sakabin Audrin. Gangto Sik Di Hu. Anat Trato Utumana Pueroya. Utumana Tapile. Pesin Lutrako. Ngai Sai Pinni Do Karone. Sangta Di Otto Kaliga. Beta Petu Sanglie. Lerin Jo De Changa Shippe Lieta.စကားကိုင်းအောက်တန်းလန်းကြနေသောအလောင်းအဖြစ်တွေ့ကြရလေတတိ2023ဩဂတ်5ရက်တောဆရာဝန်စာအုပ်ထဲကပိုးဖလံဆိုတဲ့ဝတ္ထုလေးတစ်ပုဒ်ကိုအပင်းနာဆင်ပေးခဲ့ကြတဲ့မောင်ချင်မျိုးများအားလုံးတဦးချင်းတယောက်ချင်းစီတာမောလေဂျေစုအားကြီးအများကြီးပဲတင်ပါတယ်နော်မောင်ချင်မျိုးများအားလုံးကိုယ်ရောစိတ်ပါကျမ်းမာချမ်းသာအေးချမ်းပျော်ရွှင်ပြီးဘေးရန်အန္တရာယ်အပေါင်းတွေကလည်းကင်းဝေးကြပါစေနော်